လာမယ့်မလကစပြီးအီရန်ရေတပ်ဟာအဒလန်နေသမုဒ္ဒရာစီကို၎င်းတို့ရဲ့စစ်သည်မော်တွေဆီလွတ်သွားမှာဖြစ်တယ်လို့အီရန်ရေတပ်ရဲ့ထိတ်တန့်တမှုတဦးကပြောကြားလိုက်ပါတယ်။အီရန်အစ္စလာမ်မစ်သမ္မတနိုင်ငံဟာ၎င်းတို့ရဲ့အဓိကရန်ဘက်ဖြစ်တဲ့အမေရိကန်နိုင်ငံအနီးမှာရေတပ်လှုပ်ရှားမှုတွေပုံမလှုပ်ဆောင်နိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။အီရန်နိုင်ငံဟာပါရှန်ပင်လယ်ကွေ့အတွင်းအမေရိကန်လေယာဉ်တင်သင်္ဘောတွေတရှိသွားလာမှုကို၎င်းတို့ရဲ့လုံခြုံရေးဆိုင်ရာစိုးရိမ်မှုအဖြစ်ရှုမြင်ထားပြီး၎င်းတို့ရေတပ်ကိုအမေရိကန်ရေပိုင်နဲ့အနီးမှာသွားလာလှုပ်ရှားစေခြင်းအပြင်ပြန်လည်တုံ့ပြန်ဖို့ကြိုးပမ်းလာခဲ့တာလည်းဖြစ်ပါတယ်။အီရန်ရေတပ်ရဲ့ဒုတိယတပ်မှူးဖြစ်သူရေတပ်ဗိုလ်ချုပ်တူရက်ဟက်ဆာနီကစစ်ရေးရင်စုတစုဟာလာမယ့်မလမှာစတင်မဲ့အီရန်နိုင်ငံရဲ့နှစ်သစ်မှာအတ္တလန္တိတ်သမုဒ္ဒရာစီကိုထွက်ခွာမှာဖြစ်ကြောင်းပြောကြားခဲ့လို့နိုင်ငံပိုင် IRNA သတင်းဌာနကဖော်ပြခဲ့ပါတယ်။အဒလန်နေသမုဒ္ဒရာကအလွန်ကွာဝေးတဲ့အတွက်အီရန်ရေတပ်ရဲ့စစ်ရင်ရင်စုဟာအဲ့ဒီကိုရောက်ဖို့၅လကြာခီးထွက်ရမှာဖြစ်ပြီးအဲ့ဒီမစ်ရှင်မှာအသစ်တည်ဆောက်ထားတဲ့စာဟန်အမျိုးအစားဖြတ်သိမ်းမော်တစ်စီးလည်းပါဝင်မှာဖြစ်တယ်လို့သူကဆက်လက်ပြောပါတယ်။နိုင်ငံကရေပိုင်နဲ့ထဲမှာအီရန်ရေတပ်ရဲ့တည်ရှိမှုကိုအစင်မပြတ်ထားချီခြင်းအဖြစ်အီရန်စစ်တပ်ရဲ့စီဦးစီးချုပ်လည်းဖြစ်တဲ့ခေါင်းဆောင်ကြီးအရာတိုလာအလီခါမေနီရဲ့ညွှန်ကြားချက်တွေကိုလည်းအကောင့်တွေဖော်ဖို့ကြီးမားထားတယ်လို့လည်းသူကပြောပါတယ်။စာဟန်ဖြတ်သိမ်းမော်ဟာရဟတ်ယာဉ်တွေပြန်တက်နိုင်တဲ့ကုန်းဘတ်တစ်ခုပါရှိပြီးလေယာဉ်ပြည့်အမြောက်နဲ့သင်္ဘောပြည့်အမြောက်တွေပါဝင်တယ်လို့မြေပြင်မှမြေပြင်ပြည့်ဒုံးကြီးတွေနဲ့မြေပြင်မှဝင်းဟင်ပြည့်ဒုံးကြီးတွေလည်းပါဝင်တယ်လို့သိရပါတယ်။ဒါပြင်အဲ့ဒီဖြတ်သိမ်းမော်ဟာအီလက်ထရောနစ်စစ်ပွဲဆင်နွှဲနိုင်တဲ့စွမ်းရည်တွေပိုင်ဆိုင်ထားတယ်လို့လည်းသိရပါတယ်။အီရန်နီးတဝိုက်ကနိုင်ငံတကာရေပိုင်နယ်ထဲမှာအမေရိကန်လေယာဉ်တင်သင်္ဘောတွေသွားလာလှုပ်ရှားခွင့်ရှိနေတဲ့အတွက်အီရန်ရေတပ်သင်္ဘောတွေဟာလည်းအမေရိကန်ရေပိုင်နယ်နဲ့နီးကပ်တဲ့အက်တလန္တိတ်သမုဒ္ဒရာထဲမှာရပ်လွင့်သွားလာခွင့်ရှိနေတယ်လို့အီရန်စစ်တပ်ရဲ့အစိုးရအရာရှိတဦးကပြောကြားထားပါတယ်။မကြာသေးခင်နေ့တွေကအီရန်ရေတပ်ဟာအိန္ဒိယသမုဒ္ဒရာစီစစ်သင်္ဘောတွေဆစ်လွချင်းအဖြစ်၎င်းတို့ရဲ့ဖြန့်ကျက်လှုပ်ရှားမှုကိုချဲ့တွင်ခဲ့သလိုအီရန်သင်္ဘောတွေကိုဆူမာလီပင်လယ်ဓားတွေရဲ့ရန်ကအကာအကွယ်ပေးဖို့အတွက်လည်းအေဒင်ပင်လယ်ကွေ့စီစစ်သင်္ဘောတွေဆစ်လွခဲ့တယ်လို့သိရပါတယ်။